Ravico ma vitamin နဲ့သတ္တုဓာတ်16မျိုး ginseng raw jelly တို့ပေါင်းစပ်ပါမလားကြောင်းနှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရုံပြည့်နှင်နိုးထလာစေပါပါနေ့သစ်တိုင်းအတွက် ready ပဲနော်နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရုံပြည့်နှင်နိုးထဖို့ Ravico နဲ့အားပြည့်စုံဒုတိယကမ္ဘာစစ်စစ်ပြန်စစ်သားဟောင်းကြီးဖြစ်တဲ့စကော့ကင်လူမျိုးအသက်ရာကျော်အဖိုးဆော့ဆဲဘော့ခဥပအေဟာခနာကိုနေရာနတ်မှာစစ်မင်းကြောင်တွေထိုးထားပြီးတော့အင်ချန်ဝင်းထဲမှာဗာကြာမှုတ်ပြနေရအောင်တွေ့မြင်ရမှာပါရန်ကုန်တိုင်းဒေသကြီးအတွင်းကမော်ဘီမြို့နယ်ကင်မလင်းချောင်းကျေးရွာမှာအဖိုးဆော့ဆဲဘော့ဟာဇနီးဖြစ်သူတာသမီမိမိတွေနဲ့အတူကျမ်းမာစွာနေထိုင်လက်ရှိနေပါတယ်ယောဂမရှိလို့အသက်ရှိတာဟာပြီမိုးနေလည်းရေးတယ်ဒီပြားလည်းရေးတယ်အသက်ရှိသောအနာမဲကြောင့်ဟာဟာယောဂမရှိလို့ကွာအသက်ရှိဟာဟာအသက်ရှိသောအနာမဲကြောင့်ကောင်းလာခြင်းပဲ့တင်နေစားကိုဆုံးမှသာမိဘဆရာစကားနားထောင်ပြီးကျမ်းသာသိမြင်တောင်းတယ်ပြောချုံမမှုပါနဲ့ကောင်းမှုများလို့ကောင်းအောင်လုပ်ပါကဲပြောချင်သူကအရင်တော့လိုက်ပါလိုက်လေဖဲရလေဒီလိုဘယ်ကောင်းမလဲကွာနိုင်ငံတော်သမ္မတဟောင်းဦးသိန်းစိန်လက်ထက်မှာ2015ခုနှစ်လွတ်လပ်ရေးနေ့မှာ2009ခုနှစ်ကတည်းကအသက်တရာပြည့်ပြီခဲ့တာကြောင့်ဂုံးပြုတ်လက်မှတ်ကိုချိန်မြင့်ခြင်းခံခဲ့ရပါတယ်ချိန်မြင့်ခဲ့တဲ့ဂုံးပြုတ်မှတ်တမ်းအရအဖိုးရဲ့အသက်ဟာ112နှစ်ဖြစ်နေပါပြီမှတ်ပုံတင်တဲ့ကမွေးသက်ကရစ်က1981ခုဝါဆိုလာဇန်15ရက်ဖြစ်ပေမဲ့အမှန်တကယ်မွေးသက်ကရစ်က1953ခုဝါဆိုလာဇန်73ရက်နေ့ဖြစ်တယ်လို့အဖိုးကပြောပါတယ်အဖိုးပြောတာကအမှန်ဆိုရင်တော့လာမယ့်1383ခုနဲ့ဝါဆိုလာဇန်73ရက်နေ့မှာအဖိုးရဲ့အသက်ဟာ130လောက်ရှိနေပြီဖြစ်ပါတယ်သူရဲ့အသက်တာကဘာကြောင့်အသက်ရှင်လဲဆိုတော့လေဒီသူကအသက်ကိုသိမစားဘူးဟင်းဒီဟိရဲ့အစာများတယ်အဲဒီအစာတုံးကတော့ကုန်တတ္တဝါတွေနည်းနည်းမစားဘူးပေါ့လေရေတတ္တဝါတော့စားတယ်ငါးတို့ဘာတို့အခုကျတော့ကျမ်းမရင်းနေဒီကြောကုန်းမှာအနာတရဖြစ်တဲ့အချိန်မှာကျတော့အဲဒီကြက်သားတစ်မျိုးတော့ပြန်စားတယ်ကျန်တာတော့မစားဘူးဝက်သားတွေပါတယ်တော့မစားဘူးအဖိုးစောစဲဘောဟာအတိုင်းပညာ9တန်းအထိတက်ရောက်ခဲ့ပြီးတော့ကျောင်းဆရာအလုံးနဲ့၃နှစ်ခန့်စာသင်ကြားပေးခဲ့ပြီးညီအကိုတွေကိုအရမတောက်ဖို့တားမြစ်လို့မရတာကြောင့်အိမ်ကထွက်ခွာပြီးဗြိတိရှစစ်တပ်ထဲကို1930ဝန်းကျင်လောက်ကတည်းကဝင်ရောက်စစ်မှုထမ်းခဲ့တာဖြစ်ပါတယ်။1940ပြည့်နှစ်ကဂျပန်စစ်တပ်ကမြန်မာနိုင်ငံကိုလာရောက်တိုက်ခိုက်ရမှာအင်္ဂလိပ်စစ်တပ်နဲ့အတူအိန္ဒိယနိုင်ငံသို့ပါရှိသွားပြီးအင်္ဂလိပ်စစ်တပ်မှအီဂျစ်ကို၃နှစ်ခန့်တွားရောက်စစ်မှုထမ်းခဲ့တယ်လို့သိရှိရပါတယ်။အင်္ဂလိပ်စစ်တပ်မှာတပ်သားတစ်ချက်ကြီးနဲ့ဗိုလ်ကြီးအဆင့်ထိတာဝန်ထမ်းဆောင်ခဲ့တယ်လို့သိရှိရပါတယ်ဒေပြန်တော့ဘာမှမဟုတ်ဘူးဒီလိုမြေပုံတို့အဲဒီအဲမြေပုံဆိုတဲ့ဥစ္စာဒီအဲဟိုသာဒီခကြီးကတော့လာတယ်မြေချောင်းနေပါဒီတဲ့အဲ့ဒီမြေပုံပေါ့အဲ့ဒါပါဘိုးကြောင့်ဇန်နိုနဲ့ရောဘာနဲ့ဒီတွဲပြီးတော့လှုပ်ဆောင်မှုတယ်ဆိုတော့နည်းနည်းလေးပြပြပေးပါအောင်ဘိုးကြောင့်ဇန်နဲ့ဘယ်လိုမျိုးလှုပ်ဆောင်တာဆိုတာသူကတယောက်တော့ပြီးတော့သူလူတွေကိုသူအတင်တန်းသွားတက်ခိုင်းတာပါအတင်တန်းတော့ခဲ့တာအလန်သူခိုင်းတယ်အဲပြန်လာတယ်အဲ့ဒါအလန်သူကနောက်ပြီးတော့ဒီအဲတနတ်တွေကိုအဲတနတ်အခြေချတနတ်တွေဖြုတ်မယ်တက်ချွမယ်ပြန်တက်မယ်အဲ့ဒီလိုတာပါပြန်တက်မယ်အဲ့ဒါပါပဲThank you.
ဘုကြောင့်ဆိုင်တာဝန်ပေးချက်အရမြန်မာတပ်မတော်မှာစစ်တပ်နဲ့နှိပြဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတော့ဘုကြောင့်ဆိုင်လောက်ကျန်ခံရပြီးတဲ့နောက်မှာတော့တပ်မတော်ကနေထွက်ခွာပြီးအမရှိရကမ္ဘာလုံးချောင်းကျေးရွာကိုပြန်လာခဲ့ပြီးတိုင်းရင်းစင်းနေတွေနဲ့စေကူတာပေးရင်မိသားစုတွေနဲ့အတူနေထိုင်လျက်ရှိနေပါတယ်အဖို့ကမြန်မာစကားအပြင်အင်္ဂလိပ်ဂျပန်နဲ့ဟိန္ဒီဘာသာစကားသုံးမျိုးကိုလည
เออตัวว่าสิ้นนี่ดาดิลงอ่ะไม่ใช่ตัวอ่ะไอ้ปิ๊วๆนี่แม้ลายดิโหเออตุนยาตุสีโหลาเลยตัวใจดิไอ้ดิโหสกาเปล่าอย่างดีอ๋อเบลุแล้วสรแล้วตัวตะชิ้นซูแม้ไอ้ดิโหสิ้นนี่สาดิสิทธิ์ผีซีมุไม่ใช่อูไอ้ตะเกลุดิมาไอ้มานี่โหลไม่เปล่ากูโหฉันเนี่ยตัวดิอ๋อตัวบ่มาดูเยซูแกมีอาตานีปี้ๆโดยเยบ่มาอาลงนี่เป็ดตรงอ่ะใต้นี้ โยโย่เนี่ยยาตรงไอ้หมอกุ้งติโดยเยบ่มาตรงกามีนี่เยจ่อจ่อตะบี้ตุ้ยที่กุ้งที่บี้หนองมาพะลงเนาะดีบะมาเยด้วยไปเลยดีเยสันนี่เอาตัดต่อที่ด้วยนินดูนะตะกะนี้